the Panjama Sayama, who is in Libby, a man of the Cameroon, Emily, beyond the Pacific Valley. They are Ramazu Pogar, my name, but name you look for so are they? The name you look for so are they? The Panjama Sayama, this is you, Dobby. This is another, yeah. โอเคครับฉันเอาครูตะแกงยาวปุ๊บป่ะอคุครูฉันเอาให้พี่รอที่จะมาว่าเลยพยาบาลแล้วมาอม้าเองเนี่ยคันว่าจะเป็นแล้วพี่จะมาไม่หรอกจะจะเจอนี้อยู่ทางมาครูที่จะมาเนี่ยเนี่ยเราเจออยู่แล้วเราก็ประมาณที่เนาะยังกลัวอ่ะคือแต่อ่ะกลัวเสียดเนาะแต่ประมาณที่มาเจอนี้มันเหี้ย อ๋อมาสรเลสุมาประมาณ2-3ชั่วโมงจะพูดอยู่เจอเนาะเอ็มแอนด์มาการุษย์เป็นไปได้ไปยังเลสุโรสรเลสุที่มาอย่างนั้นเนี่ยมาพูดเรื่องใช่ไหมกูจะเข้ามาสรเลสุพูดไปแล้วเปลี่ยนอะไรดีกว่ามาบางอย่างเอ็มแอนด์มาดูจีเลยรู้ไหมพยายามสื่อออกไปเรื่อยเนี่ยเราพยายามมาไม่สิ้นใจใช่ไหมไปเลยไปเลยจะไปมาสิ่งเนี่ยมาเป็นดูขันละเลยพยายามมาบอกเลย ยันจอยโอเคป่ะยันจอยเราวิสุลุชินจะเราตุน่าเอ็มไนก์มาจะเราเจอเราเจอมาจะเราพยายามสุดช่ามั้ยที่เราเลือกชินบุษมั้ยใบช่ามั้ยอ่าเราจะมาดูเองแล้วก็จะเรียนใช่ไหมนะครับไปเราจะเราสุดช่ามั้ยนะครับแล้วก็เราจะเรียนแล้วเราชิมยังไม่ไปเนี่ยทุกวันนี้ได้ยังไงบ้าง แล้วเราทำอะไรบ้างดูดีอาสุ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 
အကျော်ခိုင်းစီရောခိုင်းစီရောလေးသူပြောကြလိမ့်မယ်နော်ခိုင်းစီသူပြောလိမ့်မယ်နော်ဘယ်လိုဖြစ်ကောင်းလဲနာမည်လေးကိုအပြည့်အစုံပေးဆက်ပေးမယ်
ဟောပါပြီအကြောင်းမနဲ့တန်းနဲ့တန်းနဲ့ဟာတဲ့ဟာတဲ့ဆိုတော့မချောက်တန်းမဟုတ်ဘူးဟုတ်ပါဘူးဟာတဲ့ကောအဲ့တော့ဘယ်အကြောင်းမှနေပါတယ်ဟာတာကတည်းကတော့အကြောင်းမှအဖေနာမည်နဲ့အမေနာမည်ကိုမိတ်ဆက်ပေးလို့ရပါတယ်အော်ဟောပါပြီအဲ့တော့ကျွန်တော်တို့ဒီကတော့တတိယဆီရှင်လေးကိုကျွန်တော်တို့ကအထက်ဖျားမယ်ပဲကျွန်တော်တို့ဆက်နပ်ပြီးတော့ဆင်းပြေးပေးမှာဖြစ်ပဲအဲ့တော့ကျွန်တော်တို့ဖျားဓမ္မမစ်စင်မြရဲ့ရှင်လေးရဲ့လက်ခုပ်ပေါ်ပါလာလေးကြီးကြားခြင်းပါလေးဟောပါပြီအင်းညမခံနော်တော့တတိယဆီရှင်လေးဖျားပြန်ပါလေ你得你得是对对呀我妈妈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 妈အဲ့လေပါပါလေပြောမပြောသိကြရင်တပ်လာရည်နော်ဟောပါပြီအဲ့တော့ကျွန်တော်တို့အခုလိုမျိုးဖျားမဲပေါတိကမှာအနည်းရဲ့ရင်ထဲကနေပြီးတော့ဘလို့ခံစားရတာမူအမရအမအဲ့လိုဘဲနိုင်ရပေါ့ပေါ့ချက်မပေါ့ချက်ပေါ့ချက်ဒါပြပါဆုံးတယ်ဘာလို့လဲတော့ပေါ့ပေါ့ဟောဒါကဘယ်လိုပေါ့မနေလို့တက်နေပြောတယ်ဟောပါပြတော့ဒါကိုတစ်ချက်စုအောင်ပါကြောက်ပါအော်ကျောင်းသားမကျန်တဲ့ပုံ။အော်ဒါပေမဲ့ကျွန်တော်တို့ကဖျားဝူသွားတဲ့ဆိုတာအပြော်ပါတော့။ဟိုပင်မဲသမီးအပင်မဲနဲ့အားလုံးဒီမှာနဲ့အားလုံးပြန်ကြောက်လိုက်မယ်။ပြီးလို့ရှိရင်ပေါ်ပြန်ရောက်လို့ရှိရင်အလုံးလုံးတဲ့လူရှိရင်အလုံးလုံးကြားတယ်။အဲ့တော့ကျွန်တော်တို့ကအပင်မဲနဲ့အားလုံးပြန်ကြောက်ဖို့အတွက်ကျွန်တော်တို့ကအပြော်သဘောအနေနဲ့ပြုလုပ်ပြီးတာဖြစ်တယ်။အရင်ကကရတဲ့တစ်ချက်ကိုဒီခါတော့စိုက်ခဲ့ဖို့ပဲဖြစ်စီ။ကျေနော်ရှိခဲ့မှုရဲ့အခြေဥပ္ပါဒ်အဲ့ဒါသင်နေတဲ့ဆုံးလို့ရပါတယ်လို့ဟုတ်အမေမယောပြန်ပြီးပြတ်တယ်ရက်ခံတယ်ဒါကအားမှတချို့တော့ဝိုင်းနေမဆုံးဘူးရဲ့တော့မင်းကရှေ့ရဆုံးပြပြီအဒီကတော့ဆိုကိုင်းနေတယ်အဒီကတော့ပြောင်းဦးကဒီကိုစိုက်ချင်တယ်ဟုတ်ပါပြီရပါတယ်ကဲပါပေးသက်ကတောက်တာတော့လဲကိုတင်ပြတာပေါ့နော်ဟုတ်ပါပြီအဲ့တော့အဒီရဲ့ခြေထဲမှာအဲ့ဒီဘလူးကံကားနဲ့ပြီးရပါတော့ဝင်းတာပါဝင်းတာပါတယ်နော်အားလုံးလည်းကျေးဇူးတင်ပါတယ်အားလုံးလည်းကျေးဇူးတင်ပါတယ်အားလုံးဖျားဖို့ပေါ့အပါရဲဟောတော့ရေစက်ရေစက်တွေစုံခဲ့လို့ကျွန်တော်တို့အခုလိုသွားလာတာတွေ့ရဆောင်ရပါတော့။ဟုတ်ကဲ့ပါပါလေးဆန္ဒပြောပြချင်းဖျားပူပါပါလေးတောင်းတာဖို့ဖြစ်နေတာပါ။ဟောပါပြီပေးစစ်တိပါလေးနော်။အဲ့တော့ဖျားမလေးပုံပေးမယ်။ဝီရဲရှင်ရဲ့လက်ခုပ်အဝါဒါလေးကိုကျွန်တော်တို့ပြေးပြပါဦး။ဟောပါပြီကြောင်ဒီနေ့ကကိစ္စရှိတယ်။အဲဒုဗတ်ထပ်ပါပြီတော့။ပကံမတရား AG ပေါ်တဲ့တရားဖွင့်ခဲ့ပြီပါ။ AG ပကံရောမတရား AG ပေါ်တဲ့တရားဖွင့်ခဲ့ပါ။ဒါလည်းအကိုရဲ့အပေါ်ကတော့ဒီကိုဆိုရင်းနဲ့ရှောက်မရောက်ဒီလည်းနားနေနော်အမြဲတမ်းလေးပူပူမိုးရရဥရမချုပ်ဆိုရင်းရရှိအခြေပေးရရှိတော့အော်ခင်တော့ကြမကန်နိုင်ဘူးအခြေပေးရရှိရမသိလို့မေးကြရဘုဒ္ဓဆုံးတဲ့အကျိုးကျေးဇူးဘယ်လောက်ခံလာတယ်ကြောင်ပါမှာကြောင်ပါမှာကြောင်ပါဟုတ်ပြီအခုရနာမည်လေးကိုရေလုံးမေးဆက်ပေးမယ်ကိုယ်ဆုံးဖို့လာကိုအောင်ဆုံးကိုအောင်ဆုံးလို့ပြောပါလေအခုဘယ်မှာနေလဲမသိဘူးအိမ်မှာပဲနေတယ်အိမ်မှာပဲနေတယ်ကျွန်တော်မသိပါဘူးဆရာဟောပါလေအိမ်မှာပဲနေတယ်ဆိုတော့ကျွန်တော်တို့ကတရားမှနေတယ်နော်
ဟုတ်ပါရောက်ပါပြီ။အော်အခုလောက်ကနေချက်လိုက်ကြတော့လက်လုံးလက်စားလက်ရပြန်စားရေးအိတ်လက်စားလိုက်ဟုတ်ပါပြီ။အဲ့ဒါကြတော့အခုခုလိုမျိုးစုမဲပါနော်။အားရမဟုတ်ပါဘူး။ဒါတော့ကျွန်တော်စံနေကိုပိုင်အတိုင်းရဆိုလို့ရှိရင်တော့ကျွန်တော်တို့ဖျားနေပဲဖောက်ပါရဲ့။ဒီစုလေးမပေါ့ဘူး။ဒီနေ့ကျွန်တော်တို့ကအရင်ကျွန်တော်တို့နှစ်ယောက်လဲစုံသွားတဲ့အထိမ့်မှတ်နေတဲ့ကျွန်တော်ဒီစုလေးကိုချက်လန်ပြီးတိုးချက်ပေးတာဖြစ်ပါတယ်။အဲ့တော့အခုရဲ့ဒီနေ့ကခံလာချက်ကြီးဖြစ်ပေါ်လာတဲ့ပုံစံမျိုးကိုလည်းတော့ပြောပြပေးပါမယ်။ဟုတ်တယ်။ဟုတ်ပါပြီ။ကြော်ပါရင်ဘယ်ရန်ကိုပြောရကြလား။ဟုတ်ပါပြီ။ကြော်ပါရင်အဲ့တော့ကျွန်တော်တို့ရဲ့ပကံသားလေးကနေပြီးတော့ပကံရောက်ပတ်ကအေးကြီးလေးကိုလက်ဆောင်ဖြင့်ဆုချီးပေးလို့လည်းလက်ဆောင်အားပါရမယ်။အခုနောက်တစ်လံဝက်လာပါမယ်။ဟုတ်ဝင်လာပါတော့ကြောက်တော့လည်းစပြေရောကျေနပ်တယ်ဗျာဟုတ်ပါပြီဟုတ်တယ်အင်ဂျီဆိုရှင်လေး